အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Photoshop sharing channel ကနေပြီးတော့ကြိုဆိုပါရစေကျွန်တော်ဒီနေ့ snow effect ပြုလုပ်ပုံလေးကို sharing လုပ်ပြီးပါပေါ့နော်โอเค အရင်ဦးဆုံးကျွန်တော်ဒီ adjustment layer ထဲမှာ channel measure ဆိုတာလေးကိုကျွန်တော်ယူလိုက်မယ်โอเคပြီးလို့ရှိရင်ဒီ preset နေရာမှာကျွန်တော်ဒီမှာ black and white infrared ဆိုတာလေးကိုကျွန်တော်ယူချက်လိုက်ပါမယ်โอเคဒါဆိုလို့ရှိရင်ဒီပုံကအဖြူအမဲပုံစံဖြစ်သွားမှာပေါ့နော်ကျွန်တော်တို့ကဒီအစိမ်းရောင်တိရွက်လေးတွေကိုပဲ ဒီ snow effect ဖြစ်နေတဲ့ပုံစံမျိုးလေးဖြစ်ခြင်းနဲ့ ဒီ skin အရောင်လေးတွေကိုကျွန်တော်တို့က original အတိုင်းပဲလိုချင်တဲ့အခါမှာဒီ layer ရဲ့ blend မှုကိုကျွန်တော်တို့ light tan လို့ယူချက်ပေးတာရမှာပေါ့နော် okay ဒါကျွန်တော် light tan လို့ယူလိုက်မယ် okay ဒါဆိုလို့ရှိရင်ဒီ skin ဆိုလို့ရှိရင် original အနေထားလောက်ကျွန်တော်တို့ပြန်ပြီးတော့ရမှာပေါ့နော် အသားရည်အနေထားလောက်ပြီးလို့ရှိရင်ဒီ အစိမ်းရောင်တိရွက်လေးတွေဆိုလို့ရှိရင်အဖြူရောင်ဖြစ်သွားမှာပေါ့နော် okay ဒီအနေထားမှာကျွန်တော်တို့ကဒါလေးကိုကျွန်တော်မျက်စိလေးချမ်းမှိုက်လိုက်မယ်သူ့ရဲ့အင်ဂျီကိုကျွန်တော်တို့က ဒီ အင်ဂျီ ကအစိမ်းရောင်ဖြစ်နေတဲ့အတွက်ကျွန်တော်တို့ကဒီလေယာရဲ့တက်ရောက်မှုကြောင့်အဖြူရောင်ဖြစ်သွားရတာပေါ့နော်။โอเคကျွန်တော်ကဒီ အင်ဂျီ ကိုသူ့ရဲ့ original နဲ့အရောင်အတိုင်းပဲပြန်လိုချင်တဲ့အခါမှာကျွန်တော်တို့ဒီ quick selection tool ကိုယူလိုက်မယ်။ပြီးလို့ရှိရင်ကျွန်တော်ဒီ background ဆိုတဲ့လေယာလေးယူချက်တာပြဖို့လိုတယ်နော်။ background ဆိုတဲ့လေယာလေးကျွန်တော်ယူချက်ထားလိုက်မယ်။ပြီးရင် quick selection tool ကိုယူမယ်။ပြီးရင် သူ့ အင်ဂျီ လေးတွေကိုကျွန်တော်တို့ select လိုက်မှတ်ပေးရမှာပေါ့နော်။ okay ပြီးရင် ဒီမှာ LED လေးတွေပါပါတယ်ကျွန်တော် LED မလိုချင်ဘူးသူ့ရဲ့ အင်ဂျီ လေးတွေပဲလိုချင်တာအဲကြောင့် order နှိပ်လိုက်မယ် keyboard ကနေပြီးတော့ order ကိုဖိထားမယ် ပြီးရင်ကျွန်တော်ဒီနာ လေးတွေကိုပြန်ပြီးတော့နှုတ်လိုက်မှာပေါ့နော် okay ပြီးလို့ရှိရင်ဒီ channel mixer ရဲ့ဒီ layer map tamanne ကိုကျွန်တော်ယူလိုက်မယ် color မှာကျွန်တော်အမဲရောင်လေးပြောင်းလိုက်မှာပေါ့နော် okay color မှာကျွန်တော်အမဲရောင်လေးပြောင်းလိုက်ပြီးပြီးရင်ကျွန်တော် order back space ကိုနှိပ်လိုက်မယ် ဒါဆို layer map မှာခုနကျွန်တော်တို့ selection နဲ့ တက်မှတ်ထားတဲ့ area တွေကအမဲရောင်နဲ့ပိတ်ဆို့လိုက်ပြီပေါ့နော် okay ဒါကိုကျွန်တော် control d ကျွန်တော် selection ဖြောက်လိုက်တော့မယ် ပြီးရင်ကျွန်တော် brush tool ကိုယူလိုက်မယ် okay ပြီးရင်သူဒီအဖြူရောင်ဖြစ်ရမှာပေါ့နော် ဒါဆိုကျွန်တော်တို့အဖြူရောင်လေးပြောင်းလိုက်မယ် အဖြူရောင်လေးယူချက်လိုက်မယ် ပြီးရင် opacity 100 flow 100 ဖြစ်ရမှာပေါ့နော် ဘာလို့လဲဆိုတော့ဒီနေရာလေးမှာကျွန်တော်အစိမ်းရောင်နေမလို့ခြင်း ဒါဆိုရင် layer map မှာအဖြူရောင်နဲ့ကျွန်တော်လာပြီးတော့ပြန်ဖွင့်ပေးရမှာပေါ့နော် ဒီ effect ကိုကျွန်တော်ပြန်ပြီးတော့ဖွင့်ပေးရမယ် အဲဒါကြောင့်မို့ brush ကိုအဖြူရောင်ယူထားတယ်ကျွန်တော်ဒီ layer map thumbnail လေးကိုကျွန်တော်ယူထားတယ်ပြီးရင်ဒီနာလေးတွေပြန်ပြီးတော့ဖြတ်လိုက်ပါပေါ့နော်တကယ်လို့ကျွန်တော်တို့ကဒီ brush နဲ့ဆွဲနေတဲ့အခါမှာဒီအင်ဂျီနေရာလေးကိုထိပါရင်အင်ဂျီနေရာလေးတွေပါဖြူသွားမှာပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ဒီ brush မှာကျွန်တော်အမဲရောင် brush လေးပြန်ပြောင်းပြီးတော့ဒီနေရာလေးတွေကိုပြန်ပြီးတော့ဖုံးအုပ်လိုက်လို့ရတာပေါ့နော်โอเค ကျွန်တော် brush ကိုအဖြူရောင်လေးပြောင်းလိုက်မယ် okay ဒါဆိုလို့ရှိရင် သူ့ရဲ့ အင်ဂျီ က original အတိုင်းပဲပြန်ဖြစ်သွားမယ် ဒီအနောက်က တစ်ပင် လေးတွေကတော့ဒီ snow effect ထိတဲ့ပုံစံမျိုးလေး အဖြူရောင်လေးဖြစ်သွားမှာပေါ့နော် okay ပြီးလို့ရှိရင်ဒီအရောင်လေးတွေပို့ပြီးတော့ အေးမြသွားအောင် ကျွန်တော်ဒီ adjustment layer ထဲမှာ color balance ကိုခေါ်လိုက်မယ် ဒါဆို color balance အလွှာတစ်ခုကျလာပြီပေါ့နော် ဒီနေထားမှာကျွန်တော် cyan လေးနည်းနည်းထည့်လိုက်မယ် ပြီးရင်အပြာရောင်လေးနည်းနည်းထည့်လိုက်မှာပေါ့နော် okay cyan နဲ့အပြာရောင်ကျွန်တော်တို့ကြည့်ကောင်းတဲ့အနေထားပြောအောင်နော် ကျွန်တော်ချိန်ကြီးပေးဖို့လိုလေ okay ဒါဆိုရင် ပို့ပြီးတော့ အေးမြတဲ့အနေထားရပါပေါ့နော် ပြီးရင်ကျွန်တော် level ကိုခေါ်လိုက်မယ် ဒီ adjustment layer ထဲမှာကျွန်တော် level ကိုခေါ်လိုက်မယ် level ထဲမှာကျွန်တော်ကပို့ ပြီးတော့ဖြူဖြူဖွေးလေးဖြစ်သွားအောင်ကျွန်တော်ဒီ mid tone လေးတွေကိုကျွန်တော် highlight ဘက်ကျွန်တော်ဆွဲတင်လိုက်မယ်ဒါဆိုလို့ရှိရင်ပုံကဒီ mid tone ကိုဆွဲတင်လိုက်တဲ့အတွက်ပုံက highlight လေးတွေပို့ပြီးတော့တက်လာမှာပေါ့နော်ဒီအနေထားမှာကျွန်တော်ဒီ 5 point ကိုကျွန်တော် short ချလိုက်မယ်ဒီ okay ပြီးရင်ကျွန်တော် mid tone လေးနည်းနည်းလေးပြန်ပြီးတော့တင်ကျင်တယ် okay ပြီးရင်ဒီ black white လေးတွေကိုနည်းနည်းလေးကျွန်တော် short လာလိုက်မယ်နော်ဒီအမဲရောင် black white လေးတွေကိုဒီမျိုးမဲခဲနေတာကျွန်တော်မလိုချင်ဘူး နည်းနည်း fade ဆန်ဆန်လေးလိုချင်တဲ့အတွက်ဒီ black white လေးတွေကိုကျွန်တော်နည်းနည်းလေးလောက် short ချလာလိုက်မယ်နော် okay okay ဒီနေထားလာပါတော့နော်အဲဒီနေထားမှာဆိုရင်ကျွန်တော် file လေးတွေနည်းနည်းလေးပြန်ပြီးတော့ short ချင်တယ် okay okay ဒီနေထားလာရပြီဒါဆိုရင်ပုံကတော်တော်လေးအဆင်ပြေနေပြီပေါ့နော် okay ပြီးလို့ရှိရင်ဒီပုံရိပ်မှာနှင်းချနေတဲ့ပုံစံမျိုးလေးဖြစ်သွားအောင်ကျွန်တော် snow over လေးပုံရိပ်တစ်ခုကိုကျွန်တော်သုံးမယ်အဲဒါကြောင့်မို့ကျွန်တော်ဒီမှာပုံလေးတစ်ခုတစ်ချာလိုက်မယ် okay ဒီပုံလေးကိုကျွန်တော် photoshop ထဲထည့်လိုက်မှာပေါ့ဒီပုံရိပ်ထဲထည့်လိုက်မှာပေါ့နော် okay okay ပြီးလို့ရှိရင်ဒီ snow over လေးက ဒီတပုံလုံးကိုပြည့်နှက်တော့အောင်ကျွန်တော်ချဲ့လိုက်မှာပေါ့နော် okay ဒါမှကျွန်တော်ချဲ့လိုက်ပြီပြီးရင်ဒီမှာအမှန်ချင်းလေးပေးလိုက်မယ်ဒီနေထားမှာကျွန်တော်လိုချင်တာကနှင်းဆက်လေးတွေလိုချင်တာဒီအနောက်ကအမဲရောင် background လေးတွေကိုကျွန်တော်လိုချင်တာမဟုတ်ဘူးအဲဒါကြောင့်မို့ဒီ snow layer ကိုကျွန်တော်တို့ blend မှာ linear dot လို့ကျွန်တော်တို့ယူလိုက်မယ် okay ဒါဆိုလို့ရှိရင်နှင်းချနေတဲ့အနေထားလေးတစ်ခုကျွန်တော်တို့ရပြီပေါ့နော် okay ပြီးလို့ရှိရင်ကျွန်တော်နှင်းဆက်လေးတွေကိုပုံမှုပြီးတော့ထင်းထင်းရင်းရင်းဖြောက်အောင်မြင်ချင်တယ်ဆိုလို့ရှိရင်ဒီအလွှာကို control j ကျွန်တော်နောက်ထပ်တက်လွှာထပ်ပေါင်းလိုက်မှာပေါ့နော်ဒါဆိုရှင်နှင်းဆက်လေးတွေကခုနကထပ်ပို့ပြီးတော့ထင်းထင်းရင်းရင်းဖြစ်သွားမှာပေါ့နော် okay ပြီးလို့ရှိရင်ဒီအလွှာနှစ်ခုကိုကျွန်တော် control key ဖိပြီးတော့ယူချက်လိုက်မယ်
PN control G ကျွန်တော်နှိုင်းလိုက်မှာဒါဆိုရင် group တစ်ခုဖြစ်သွားအောင်ပေါ့နော်ဒါကိုကျွန်တော် snow လို့နာမည်ပေးလိုက်မယ် okay ပြီးလို့ရှိရင်ကျွန်တော်ဒီ snow layer ကိုရွေးချယ်ထားတယ် ပြီးရင်ကျွန်တော်ဒီမှာ layer map icon လေးကို click လိုက်မှာဒါဆိုရင်ဒီ snow layer မှာ snow group ထဲမှာကျွန်တော်တို့ layer map တစ်ခုရလာပြီပေါ့နော် ကျွန်တော်ဒီ main set ချိန်မှာ 24 လေးပါဝင်နေမှုကိုအနည်းငယ်လောက် short ချခြင်းနဲ့အဲဒါကြောင့်ကျွန်တော် layer map ကိုဒီ snow layer ရဲ့ layer map thumbnail ကိုကျွန်တော်ရွေးထားတယ် ပြီးရင် brush ကိုယူရဲ color မှာကျွန်တော်အမဲရောင်လေးရွေးထားတာပေါ့နော် okay ပြီးရင်ဒီနားလေးမှာကျွန်တော်တို့မလိုချင်တဲ့အစိပ်ပိုင်းလေးတွေကို brush လေးနဲ့နည်းနည်း light ဖြတ်ပေးလိုက်မှာပေါ့နော် okay ဒီနေသားလောက်ဆိုရင်အဆင်ပြေပြီပေါ့နော်အဲပြီးလို့ရှိရင်ကျွန်တော်ဒီ snow layer group ကိုကျွန်တော်ဖွင့်ချလိုက်မယ်နော် ပြီးရင်ဒီအလွှာတစ်ခုကျွန်တော်ရွေးမယ်ပြီးရင်သူ့ကို control G နောက်တစ်လွှာကျွန်တော်ပွားလိုက်မယ်ဒါဆို snow layer နောက်ထပ်တစ်ခုထည့်ရလာပြီပေါ့နော်ပြီးရင်ကျွန်တော် control T ကိုနှိပ်လိုက်မယ်အဲကျွန်တော်ပို့ပြီးတော့ကြီးမားတဲ့နှင်းဆက်လေးတစ်ဖြစ်အောင်ကျွန်တော်အကြီးဆွဲချက်လိုက်မှာပေါ့နော် okay ဒါဆိုနှင်းဆက်လေးတွေကပို့ပြီးတော့ကြီးမားလာပြီ okay ဒီနေသားမှာကျွန်တော်အမှန်ချက်လေးရွေးလိုက်မယ် okay ပြီးလို့ရှိရင်ခုနကကျွန်တော် transform လောက်ထားတဲ့ layer ကိုအပေါ်ဆုံးကျွန်တော်တင်လိုက်မယ်နော် ဒီ group ရဲ့အပေါ်ကိုကျွန်တော်တင်လိုက်မယ်ဒါဆိုလို့ရှိရင်ခုနကကျွန်တော် transform လောက်ထားတဲ့ layer ဒီအပေါ်ရောက်လာပြီပေါ့နော် ဒီ group ထဲမှာမဟုတ်တော့ဘဲနဲ့ group ရဲ့အပေါ်ကိုရောက်လာပြီပေါ့နော် okay ဒီနေသားမှာကျွန်တော်သူ့ကို fader ထဲကနေပြီးတော့ blur gaussian blur ကိုကျွန်တော်ရွေးလိုက်မယ် ကျွန်တော်မှုံသွားလိုက်မှာပေါ့နော် ဒီကောင် ဆိုလိုချင်တာကဒီနှင်းဆက်လေးတွေက မှုံသွားတဲ့နှင်းဆက်လေးတွေရှိသလိုပြတ်သားတဲ့နှင်းဆက်လေးတွေလည်းရှိမှာပေါ့နော် ဘာလို့လဲဆိုတော့ ဒီ ပုံရိပ်က dot of v ဝင်နေတဲ့အတွက်ကျွန်တော်နှင်းဆက်မှာလဲကျွန်တော်တို့ဒီ dot of v effect လေးထည့်ထားပြီးတဲ့တဘောပေါ့နော် okay ဒါတွေကိုကျွန်တော်တို့ focus out လိုက်တာပေါ့နော် ဒါဆိုဒါ delay နေထားကျွန်တော်တို့မှုံသွားလိုက်မယ် okay okay ဒါကကျွန်တော်တို့ focus out ထားတဲ့နှင်းဆက်လေးတွေပေါ့နော် ဒါဆိုမှုံမွားလေးတွေဖြစ်နေတယ် အဲပြီးလို့ရှိရင်နောက်တစ်ခုကျွန်တော်စဉ်းစားရမှာက ဒီ tip ပင့်နေရာပေါ့နော် ဒီ tip ကိုင်းနေရာဆိုလို့ရှိရင်မှုံသွားနေတာပေါ့နော် အခုဆိုဒီ tip ကိုင်းနေရာမှာနှင်းဆက်လေးတွေက ပြက်ပြက်တားတားဖြစ်နေတယ်ဆိုရင်ဒါတဘာဝကြတဲ့ပုံရိပ်မဖြစ်နိုင်ဘူးเนาะပုံမှန်ဆိုလို့ရှိရင်ဒီမှာတစ်ကန်လေးတွေကမှုံသွားနေမှာဆိုရင်နှင်းဆက်လေးတွေကလည်းမှုံသွားနေရမှာပေါ့เนาะ okay ပြီးလို့ရှိရင်ကျွန်တော်ခုနကကျွန်တော် design ထားတဲ့ ဒီ snow layer ရဲ့ layer map thumbnail ကိုကျွန်တော်ယူချက်လိုက်မယ်ပြီးရင်ကျွန်တော် brush ကိုယူတဲ့ color မှာအမဲရောင်ထားတဲ့ opacity 100 flow 100 ဖြစ်ရမှာပေါ့เนาะ okay ပြီးရင်ဒီ tip ပင့်မှာကျွန်တော်တို့ဒီ snow ရဲ့တက်ရောက်မှုလေးတွေမလိုချင်ဘူးအဲဒါကြောင့်ကျွန်တော် brush လေးနဲ့လိုက်ပြီးတော့ပယ်ဖြတ်လိုက်မယ် okay ဒါဆိုလို့ရှိရင်ပို့ပြီးတော့တဘာဝကြတဲ့ပုံရိပ်တစ်ခုကိုကျွန်တော်တို့ရမှာပေါ့နော် okay ပြီးလို့ရှိရင်ပို့ပြီးတော့ဒီပုံကဆွဲဆောင်မှုရှိတော့ပို့ပြီးတော့ဒီအိမ်မက်ဆက်ဆန်လေးဖြစ်သွားအောင်ပေါ့နော် ဒါကိုကျွန်တော်တို့ effect လေးတစ်ခုထည့်မှာပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်အပေါ်ဆုံးအလွှာကိုကျွန်တော်ရွေးချယ်ထားတယ်ပြီးရင် control shift order e ကျွန်တော် layer အားလုံးပေါင်းပြီးတာတစ်ခုကိုဒီအခုကျွန်တော်လက်ရှိမြင်နေရတဲ့အနေအထားကို layer တစ်ခုတည်းနဲ့လိုချင်တဲ့အဲဒါကြောင့်မို့ခုနက control shift order e နှိပ်ပြီးတော့ကျွန်တော် layer ပေါင်းပြီးတာတစ်ခုထောက်လိုက်ပါမယ်ဒါဆိုရှင်အခုကျွန်တော်လက်ရှိမြင်နေရတဲ့ပုံရိပ်ကိုအလွှာတစ်ခုတည်းနဲ့ကျွန်တော်တို့ရမှာပေါ့နော် okay ပြီးတော့မှဒါကိုကျွန်တော်တို့က screen ပေးလိုက်မယ် okay ပြီးရင်သူ့ကို fader ထဲကနေပြီးတော့ blur ဒီမှာ gaussian blur ကျွန်တော်ထည့်လိုက်မယ်နော် okay gaussian blur မှာကျွန်တော်နည်းနည်းပူပူမများလေးထည့်လိုက်မယ်ပူတော့ဒီအိမ် message send လေးဖြစ်သွားအောင်ပေါ့နော် okay ဒီမှာကျွန်တော် 40 လောက်ထားလိုက်ပါမယ်နော် okay သူ့ကိုကျွန်တော် okay click လိုက်မယ်ပြီးရင် opacity ကိုကျွန်တော်တို့ 20% လောက်ထည့်လိုက်မယ် okay ဒါဆိုရင်ပို့ပြီးတော့ကြည့်ရတာပို့ပြီးတော့ source ဖြစ်စီတာပေါ့နော် okay ပြီးလို့ရှိရင်ကျွန်တော်နောက်ထပ် effect လေးတစ်ခုလောက်ထည့်ခြင်းနဲ့အဲကျွန်တော်ဒီနေသားမှာ new layer လေးထပ်ခေါ်လိုက်မယ် okay ဒီမှာ new layer တစ်ခုရလာပြီပြီးလို့ရှိရင်ကျွန်တော် gradient 2 ကိုရွေးလိုက်မယ်ပြီးရင်သူကအဖြူရောင်ဖြစ်ရမှာပေါ့နော် color မှာကျွန်တော်အဖြူရောင်လေးကိုကျွန်တော်ရွေးချယ်ထားမယ် ဒီ ဒီမှာ linear gradient ဖြစ်ရမယ် ပြီးရင် ဒီ နေရာ လေးကိုကျွန်တော်တစ်ချက် click လိုက်မယ် okay ဒါဆိုရင် gradient editor box လေးကြာလာမယ် ကျွန်တော် bezel ဖွင့်ချလိုက်မယ် bezel မှာကျွန်တော်ရွေးချယ်ရမှာက ဒီ transparent ဖြစ်နေတဲ့ gradient တစ်ခုကိုကျွန်တော်ရွေးလိုက်မှာပေါ့နော် ဒီမှာ transparent ဖြစ်တဲ့ gradient ကျွန်တော်ရွေးချယ်လိုက်မယ် ပြီးရင်ကျွန်တော် okay ကို click လိုက်မယ် ပြီးရင် ဒီဘက် အောက်ကနေပြီးတော့အပေါ်ကိုကျွန်တော် shift key ကိုဖိပြီးတော့အောက်ကနေအပေါ်ကျွန်တော် gradient ဆွဲလိုက်မှာပေါ့နော် ဒီလောက်နေထားလောက်ကျွန်တော် gradient ဆွဲလိုက်မယ် okay ဒါဆိုအောက်ပိုင်းမှာ ဒီ mute ပုံစံမျိုးလေးဖြစ်သွားမှာပေါ့နော်ပြီးတော့မှကျွန်တော် mute tool ကိုယူမယ်အောက်ကိုကျွန်တော်နည်းနည်းလေးလောက်ကျွန်တော်နှိပ်ချလိုက်ခြင်းနဲ့ okay ဒါဆိုလို့ရှိရင်ပို့ပြီးတော့ကြည့်ရတာပို့ပြီးတော့ source ဖြစ်စေတာပေါ့နော် okay ပြီးရင်ကျွန်တော် opacity လေးကိုနည်းနည်းလေး short လိုက်မယ် opacity ကိုကျွန်တော် 80 လောက်ထားလိုက်မယ် okay ဒါဆိုရင် before ဒါတွေ after ပေါ့နော်ဒါဆိုရင်ကျွန်တော်ဒီ snow effect ပြုလုပ်ပုံကိုကျွန်တော်လွယ်လွယ်ကူကူနဲ့
ဖန်တီးတိဆောက်လို့ရမှာပေါ့နော်အဓိကကျွန်တော်လောက်တော့လောက်ဆောင်ချက်တွေပြန်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်အရင်ဆုံး channel mixer မှာကျွန်တော်ဒီ infrared ကိုကျွန်တော်ယူလိုက်တယ် channel mixer မှာကျွန်တော်ဒီကနေပြီးတော့ blend and white infrared ကိုယူလိုက်တယ်ဒါဆိုရှင်တပုံလုံးကအဖြူအမဲဖြစ်သွားမှာကျွန်တော်တို့ကတရွက်လေးတွေကိုပဲဒီဖြူသွားတာလိုချင်တဲ့ဒီ skin တွေကိုကျွန်တော်တို့ကငိုအရောင်အတိုင်းပြန်လိုချင်တဲ့အခါမှာကျွန်တော်တို့ကဒီလွှာကိုကျွန်တော်တို့ကလိုက်တန်လို့ကျွန်တော်တို့ပြန်ပြောင်းလိုက်တယ်ပြီးလို့ရှိရင်ဒီပုံကပို့ပြီးတော့အေးမြတော့အောင်ကျွန်တော်ကကာလာဘေးလမ်းမှာဒီဆိုင်ရန်ရဲ့ blue ရဲ့ကိုကျွန်တော်နည်းနည်းတော့ပြန်ထည့်လိုက်တာပေါ့နော်ပြီးလို့ရှိရင် level မှာကျွန်တော် mid tone လေးတွေနည်းနည်းတင်လိုက်တယ်ပြီးလို့ရှိရင် mid tone လေးတွေတင်လိုက်တဲ့အတွက်ဒီ5 point လေးတွေကတက်လာမှာပေါ့နော်ဒီ5 point လေးတွေတက်လာတာကိုကျွန်တော်ကဒီ level မှာကျွန်တော်ဒီ5 point လေးတွေပြန်ပြီးတော့ short လိုက်တယ်ပြီးလို့ရှိရင်ဒီ black point လေးတွေကိုနည်းနည်းလေး source ဖြစ်သွားအောင်ကျွန်တော်ဒီအောက်မှာ black point လေးတွေကိုနည်းနည်းလေးပြန်ပြီးတော့ short လိုက်တာပေါ့နော်โอเคဒါလောက်အဆင်ဆုံးဒါဒီ snow effect အနေထားရနိုင်ပြီပြီးတော့မှဒီမှာကျွန်တော် snow over လေးတွေထည့်တယ် snow over လေးထည့်တဲ့အခါမှာကျွန်တော်ဒီပုံရိပ်မှဆိုလို့ရှိရင်ဒီနေရာက focus out တဲ့အနေထားဖြစ်တဲ့အတွက်ဒီ snow ပြတ်တာတဲ့ snow လေးတွေကဒီနားမှာရှိနေလို့မရပါဘူးเนาะနှင်းဆက်လေးတွေအဲဒါကြောင့်မို့ကျွန်တော်က layer mat လေးတစ်ခုဖန်တီးပြီးတော့ဒီနေရာလေးတွေကိုကျွန်တော်လိုက်ပြီးတော့ပယ်ဖြတ်လိုက်တာပေါ့เนาะပြီးလို့ရှိရင်ဒီနှင်းဆက်လေးတွေကမှုံသွားတဲ့နှင်းဆက်ရှိတယ်လို့ပြတ်တာတဲ့နှင်းဆက်လေးတွေလည်းရှိရမယ်အဲဒါကြောင့်မို့ကျွန်တော်ကမှုံသွားတဲ့နှင်းဆက်လေးတစ်ခုလိုချင်တဲ့အတွက်control g နဲ့ကျွန်တော် layer ပွားလိုက်တယ်ပြီးလို့ရှိရင်ကျွန်တော်သူ့ကို control t နဲ့ကျွန်တော်ဆွဲချက်လိုက်တယ်ပြီးလို့ရှိရင်ကျွန်တော် gaussian blur လေးထည့်လိုက်တယ်ပို့ပြီးတော့ focus out တဲ့အနေထားလေးဖြစ်သွားအောင်ပေါ့နော် okay ဒါဆိုဒီအလွှာလေးကျွန်တော်တို့ရလာပေါ့နော်ပြီးရင်အဲ့ဒီအလွှာကိုကျွန်တော် screen လို့ကျွန်တော်ပေးလိုက်တယ်ဒါဆိုလို့ရှိရင် screen ဖြစ်သွားတဲ့အတွက်သူကဒီပုံရိပ်မှာအလင်းရောင်လေးတွေပို့ပြီးတော့ရလာမှာပေါ့နော်အဲ့ဒီအတွက်ကြောင့်ကျွန်တော်က opacity ကို 20% လောက်ထားလိုက်တယ်ပြီးလို့ရှိရင် drain effect လေးလိုချင်တာဖြစ်တဲ့အတွက်သူ့ကိုကျွန်တော် gaussian blur နဲ့ကျွန်တော်မှုံသွားလိုက်တာပေါ့နော် okay ပြီးလို့ရှိရင်ဒီအောက်နားလေးတွေကိုမြူပုံစံမျိုးလေးဖြစ်သွားအောင်ကျွန်တော် gradient လေးနဲ့ကျွန်တော်အောက်ကနေအဖြူရောင် gradient လေးတစ်ခုဆွဲထားပေးလိုက်တော့เนาะโอเคတကယ်ချင်းအားလုံးပဲကျွန်တော်ရဲ့ channel လေးကိုကြိုင်းနှက်တက်တယ်ဆိုလို့ရှိရင်တော့ subscribe လေးကိုနှိပ်ထားပေးကြပါဘီနာကခေါင်းလုံးလေးကိုပါနှိပ်ထားပေးမယ်ဆိုလို့ရှိရင်တော့ကျွန်တော်အသစ်တင်တဲ့ video လေးတိုင်းကို brother တို့အမြဲတမ်းလေ့လာလို့ရသွားမှာပေါ့เนาะโอเคအားလုံးပဲကျွန်တော်နောက်ထပ် sharing video လေးတွေမှာပြန်လည်ဆုံတွေ့ကြတာပေါ့เนาะ